အလုံးမဲမင်္ဂလာပါခင်ဗျာဒီတင်ဆပ်ပေးခြင်းတဲ့ဇလံလီကတရေပူးလို့မပူးလိုက်ရတဲ့ထက်လင်းနေဆိုတော့စကားလေးပဲဖြစ်ပါတယ်ဇလံဆာညီသားဖေဦးလင်းအောင်ဟာစာရေးဆရာသူရဲ့စကားောင်းတွေကိုကိုယ်တိုင်ခန်းစားပြီးစာတွေအဲဘာကြီးဒါသူသားညီသားကတော့259ဒီရွတ်ထိအဖေ့စီကမှုဖို့လက်ဖြတ်တောင်းတော့ အဲ့ဒါမိုးဖိုးတောင်းပြီးသူ့တံငင်ရထားလင်းနေနဲ့လဖေးလာတီးတာမိုးမအစာကြီးပဲတတွေ့ကိုဖိုက်တာလို့ထွေးတော့လူဘူးစိတ်တို့ညီသားနဲ့ညီရအဲ့တော့လဲထုံးဆောင်အတိုင်းအပြည့်တလိုက်ခင်ထားလင်းနေလေဂျားလေးကတောင်းမှန်နေနေညီသားကမရတော့ဘူးပြေးတီးတာထားလင်းနေပါကျင်လင်ဒုက္ခဝင်းတီးရရအလိုနေတီးရင်အားတွေပါလာတော့ဒုံနေပါဆော်ပေးလိုက်တာဂျားကြီးလို့ကွဲပြန်လာပဲမိုးမအစာကြီးတူနိုင်တာဆော်ရပဲရှိတယ်ဒါတော့မတ်တေရွှေဆိုရင်ငချောက်ဘုတ်တိုင်းနဲ့ပြန်တီးသေးတာ အလိုနဲ့ညီသားအဖေတို့စကန်လာခဲ့ပါဦးဆိုတာနဲ့ခမင်ဆိုင်တန်လန်လိုက်ချလာတာသူတို့အိမ်ပဲတကားတွေပြန်ပိတ်ထားတာအဲ့ဒါတာဝန်မှုကရမ်းဖြစ်တာကွဲပြဲကုန်ပြီမဲ့ဂျာကြီးကအမြဲခွဲနေတာဆိုတော့ကိစ္စမရှိဘူးဆိုပြီးဦးလင်အောင်မျက်နှာနဲ့ခအောင်မဲထိုးခိုင်းလိုက်တယ်။အဲ့ဒါနဲ့ညီသားတို့လည်းဝိုင်းထိုးပေးပြီးပြလာရင်ဒါပါနောက်သူ့မားတဲ့ငားမနဲ့ညီသားကိုအိမ်ပေါ်ကမောင်းချလိုက်ပြန်ရောအဲ့တော့တယောက်ထဲနေတဲ့ခလင်းနေအိမ်လိုက်ချလာပြီးငနေကကီတာသမားဆိုတော့ကီတာတလုံးနဲ့နဲ့တန်ဆောင်တီးပြလိုက်တာ ညီသားခိုက်သွားတယ်အရာနောက်လိုက်တာမာတီနာလိုက်လာပြီသူ့အကိုကို like ခော်ရောသူ့အဖေနေနေပါပါတောင်းမှန်လိုက်ရပါတယ်ဆိုတာနဲ့ထလင်းလေးကိုသူ့အင်ကြီးလက်ဆောင်ပေးပြီးပြန်ပါချသွားရောအင်ရောက်တော့စားလို့ပြောင်းမြတ်ဖတ်နေတယ်သူ့အဖေကိုတောင်းမှန်အေးဆေးဖြစ်သွားပြီးသူ့အတွက်ဖီရအောင်ဝယ်ပေးထားသေးတယ်ထလင်းလေးကလည်းမာတီနာကစိတ်ဆိုင်တီးလေးဆိုတော့ကုနုတ်ပန်းအင်ကြီးတွေပါတွေဝှက်ပြီးလာကြောင်းနေတာအရာဖြစ်ချင်တော့ညပါကြီးမာတီနာကဘယ်ကပြန်လာလဲမသိဘူးတကြိုးတို့အဖေကအိတ်လူပြေးလို့အသွုံအော်တာအစင်တဲ့ညီသားတို့ရောက်လာတော့ချင်လင်တူတီးရင် ဤ data ထာတော့ခံရတယ်အခုထက်လင်းနေလေအတုံတီးပြီးညီသားစီသွားတော့အတတ်မှမပြီးတော့ဘူးကိုလာရွှေတော့ကလည်းညီသားတော့အိမ်လိုက်ကထက်ကပြီးစကမူယုံဖြစ်သွားပြန်ရောပြီးတော့တရားခဏ်ကြမမိဘူးထက်လင်းနေဒီလောက်တီးပြီးတာကိုတင်ရတွေရှောက်ပြောပြီးလေးစားတဲ့၃၀လုံးနေတယ်တခါ yes ကန်ကအိမ်ပြန်ဖြစ်ပြီးထက်လင်းနေကဒီလောက်လူတင်နေတာကိုတရားနဲ့ဖြေလုံနေလို့ဦးလောင်းတို့လည်းမောင်းထုတ်လိုက်တယ်အဲ့လိုနဲ့ညီသားကလည်းတော်တော်၆တက်တော့သူ့အဖေးစီလာပြီးလက်စားချေပေးပါလို့လိုက်ဂီတာစီယာထက်လင်းနေစီလား၆လိုက်သူလဲ လဆားခြေပေးဖို့ပြောတာအမရွေကြီးအတင်းဝင်နေလို့တရေတောင်စိတ်ဆိုးသွားတယ်။ညီသားကလည်းအရွေ့ချောက်ပြီးသူ့အဖေပဲလဆားခြေပေးဖို့ပြောနေတော့မကြဘူးသူ့ကိုတတ်တဲ့၃ရောက်ဖွဲ့တည်းကတကောင်ကိုရှော့ပေးလိုက်တယ်။အဲ့တော့ကိုလာရွှေတို့ချေ့ချီနောက်ဝါးတွေချပြီးထင်ရွေပြောပြန်ရော လိုက်ကားရိကပီဟိုလူဖြစ်နိုင်နေဒီလူဖြစ်နိုင်နေနဲ့မဆိုင်တဲ့မာတီနာတို့ကိုခေါ်ဆစ်ပြန်ရောမာတီနာလဲသူမမသိတာမသိဘူးပေါ့ကိုယ်မှာကိုပြန်ဆစ်ခံနေရတာအရာအလိုက်ကန်းစိုးမသိတဲ့ထားလင်းလေးကလူသားမှုရဲ့တလောက်ဖြစ်နေတာချစ်တနောအိုင်လိုက်ဘူးတွေလာလုံနေလို့မာတီနာလဲအမှုပြီးတဲ့အထိတော့စောင့်ခိုင်းလိုက်တယ်တခါလူသားတဲ့အဖွဲတွေကနောက်တော့တကူးလုပ်ပြီးဝင်းဝေးချားနေတာခွန်အားပြိုမောက်တွေကစ်ပြီးကောင်းနေတော့ဒါနဲ့လာ throw ပြလိုက်တာတေဂာနီးတော်ကျင့်ပါနေတော့ကျယ်ဒီတလုံးရောင်းဖြုတ်သွားသေးတယ်ဝိုးမှာ ရာတလောက်လူတတ်မှုတွေဖြစ်နေပါတယ်ဆုံးအဖိုးကြီးကလူအထင်းကြီးအောင်ညညဆူပြောက်သွားပြီးမနဲ့ပြောင်းလာပြီးတကူလုံးနဲ့သွေးနေ channel လို့တော့မသိဘူးသူသမီးကတော့တော်တော်ထင်ကြီးနေပြီကိုလာဆွေတို့ကလည်း like ကရိကပြီစိတ်ကူးရိရင်ထိတ်ဖူးရိဝင်ဖြစ်ပြီညီသားများတေရွာပြန်မိထထတတာလာဆိုပြီးအလောင်းပြန်ဆက်ဖို့ပြောတော့စကန်ဘူးမြန်ဝင်းကလည်းခြဆိုတာကြီးပဲအမလိုက်ကန်းဆုံးမသိတာလားအခွင့်အရေးကိုအမိရသုံးချတာလားမသိဘူးလူတယောက်တည်းတစ်ခါအဖေတောင်းတော့မာတီနာလည်းမထိုးတော့ဘူးသူလိုချင်တဲ့အဖေပေးလိုက်တယ်သူတို့ကသာအဆင့်ပြေးနေတာဗိုလ်မြန်ဝင်းတို့အဖွဲ့ကအလောင်းမှာထပ်ပြောင်းနေလို့လူသားပေါက်စီလောက်တဲ့မိချောင်းလိုက်ရှာလို့ဖြစ်နေပြီအဲ့ဒါ ਨੇ like ရိပြန်ဖြုတ်ပြီး အဘိုးကြီးတို့သားဖာကိုဆင်းဆစ်လဲဘာမှမထူတော့ပြန်ချလာပြီသူတို့လိုက်မှပြီးတော့ချွေးငျောဆရာတို့စိတ်ကြမ်းပါရေးဆရာတို့ခေါ်ပြီးအကူကြီးတောင်းရတယ်အမှားကေတာသမားထက်လင်းညိုကြီးမိုးလင်းလုံနေရင်ဖောင်းကလေးမိုက်ကက်ချက်စင်ထပဖြစ်ပြီးတချိုးတို့ကိုတွားတီးတာတွားတော့ကဒီတိုင်းပြီးတော့မှအထုတ်တွေအပေါ်တက်နေဖြစ်ပြီးတချိုးတို့ကိုအတုံးတီးတတ်ပစ်လိုက်တယ်အမှားညီသားရုံတောင်ဖြစ်လိုက်သေးတယ်အားလုံးတတ်ပြီးသွားမှတော့ကောင်းတဲ့ကိုလာရေတို့ရောက်လာပြီးထက်လင်းနေကိုတတ်တယ်ဆိုပြီးဖာနာသူကလည်းဘာမှမသိဘူးတတာကတဲယဲညီတာငိုမထေးတာတော့ သလင်းနေဒုက္ခပြေးသွားတည်တာအမှားကိုလာရေပေါ့ဆတာကလည်းအကောင်းဆုံးစုနေပါနေရပြီးတရခံဘလို့စဉ်းစားမိတာလဲဆိုတော့သလင်းနေပြုတ်နေတဲ့ကျဲသီးဆိုပြီးပြုတ်တာကအလဲလုံးကိုလာရေတွေ့တာကအပေါ်ဆုံးကအလုံးမလုံးတွေချိန်ပြီးလုံးရိပ်ပြတာပဲဆိုပြီးဖိုင်းရင်အလုံးပြုတ်တာကြောင်းဥလွင်အောင်သူကအာဇာနီဖြစ်နေတာ သူသားဆုံးသွားတော့ပို့ဆိုပြီးသူသားအလောင်းဖို့ဘဲရီကြက်တွေနေတိုင်းတက်ကျွေးနေလို့ဆိုတော့ဦးမြိုင်ခွေးတို့ကြိုက်နေတာအရာဂျားကြောင့်တရေပူးတဲ့ထက်လင်းတွေကမာတီနာနဲ့ဂီရောင်မစော်လိုက်ရဘဲထောင်ချသွားရင်ပြီးဆုံးသွားပါပြီပေးချင်တဲ့ message ကတော့ငိုးမကျဲသေးပါလေအဖမ်းခါတာပဲအားလုံးပဲချေစုတင်ပါတယ်ခင်ဗျာ